sani ti le da goza ga ti ti le da do ti le da dia tau na ya dong ya nga ti ame dia do di da dia do bu gan si da ni se da do ti le da dia ni gong da ni lo yin da me mu la ba se si di na mu do da aman da ro nai di we mu aman mu ma di mu mo ha nga da li mya i hu sa di yin mat tin mu tau la mu ma na ani ma mu de di ယုံမမှုဝိသိကိစ္စစိတ်ဤမခတ်မှုထိုင်မှိုင်မှုဒီနာပြန့်လွန့်မှုဥဒိစ္စခန္ဓာတုဇိုက်စွာတော်မကောင်းမှုမှာမရှက်မှုအာဟိရိကခန္ဓာတုဇိုက်စွာတော်မကောင်းမှုမှာမကြောက်လန့်မှုအနောတ္တပဟုသောဓာတုအတုဝပူပန်းစေတ္တနေစေတ္တယေဘုဒ္ဓရှင်တ္တတော်တို့ဒီယာပိရိတဝတ္ထုတို့ဒီ၁၀ပါးရှိကုန်၏လောဘတောင်းနေရသုံးချက်ဖြင့် ဒုတိယလေးသာစေဘတုတင်လူချင်းတမ်းမှုလောဘဟုသည်အဘယ်နည်းအခြင်းဇလဉ္ဇဘောဓာကပြင်စာဇလဉ္ဇဘောမာရာကအာယုန်၌သတ္တဝါတို့ကိုအပ္ပမံဆက်ဆောင်ခြင်းသဘောအနုနေယမဆန့်ခြင်းလူလာစေခြင်းသဘောအနုယောဓမေတ္တခြင်းသဘောနန္ဒီမေတ္တဇလဉ္ဇဘောနန္ဒီရာကသိဉ္ဇဇလဉ္ဇဘောသိတ္တကသာရာကအာယုန်ကိုလူလတ်မှုသဘောအိသ လူခြင်းမူအာတိတခြင်းမိမ္မာမူသဘောမုစ္စာမျိုးရည်ပြီးဆုံးခြင်းသဘောအတိအဆုံးအကျွန်းအကျမ်းမရှိလူခြင်းတတ်မယ်မူအိဇောတနာတတ်မယ်ခြင်းသဘောဖြစ်တာတဝင်ခြင်းအလုံးကိုတတ်မယ်ခြင်းသဘောပလိခြေတာကဏိဒေတာခြင်းသဘောသင်္ကကဏိဒေတာခြင်းသဘောသင်္ကယွဉ်ယွဉ်နေတုတော်နိမ့်မြုပ်စေခြင်းသဘောပင်ကခဏိနေသို့တော်ဘဝနဲ့ရှင်ရန်ဆက်ဆောင်ခြင်းသဘောအိဇာလက်ပါခြင်းသဘောနွားယ ဝိသေယနေတ္တဝါတုကိုဖြစ်စေခြင်းတဘောဇဏိကဖြစ်ရခြင်းဖြစ်စေတတ်သောတဘောမင်းစနမိသတ္တဝါတုကိုဝိသေယနေစုတိပတိတန်တိဤအစွမ်ဖြင့်စုံစားခြင်းတဘောတိဋ္ဌိနိအာယုန်ကုန်ရရှိတော်တဘောဇာတိနိတမေခြင်းတမေမှုဖြင့်ဆိုလိုခြင်းတဘောတမိဝိသေယသူဆက်ဆောင်တတ်တာဖြင့်လျင်တော့ဤအရင်ရှိတော်ဖြစ်နေသူတော်တဘောတတိတာ အစိမ့်နေသူတော်တဘောဝိတ္တတိကအကျိုးမဲ့သူရောက်အောင်နှောင်ဖွဲ့တတ်တဲ့ဖြင့်ကျိုးနေသူတော်တဘောသုဒ္ဓရူပါယံသတိတို့၌ကြံ့နံတတ်မဲ့တတ်တော်တဘောဝိတ္တတာဘုဒ္ဓအာယံကိုရခြင်းကအထုစေတတ်တော်တဘောအာယုဟိဟိမြစ်တိုင်းမြစ်တိုင်းသောဘဝတန်လျာ၌မိမိဤရှင်းနေတတ်သည့်အဖို့ဖြစ်တော်တဘောဒုတိယတောင်တာခြင်းတဘောပဏိတိသတ္တဝါတို့ကိုဘဝတို့ဆက်ဆောင်ခြင်းတဘောဘဝကျို ဘဝနေဒီဘုဒ္ဓအာယုန်တို့ကရောက်တာကဏိတတော်တဘောတဏီအကျိုးမဲ့ရှင်ရဲ့ကိုဖြစ်စေတတ်တဲ့ဖြင့်တောနေသူတော်တဘောဝနာဘုဒ္ဓအာယုန်တို့ပြင်းစွာကရောက်တာကဏိဘုဒ္ဓအာယုန်တို့ပြင်းကြစွာကရောက်တာမိဂတတော်တဘောတဏီအကျိုးမဲ့ရှင်ရဲ့ကိုလွန်စွာဖြစ်စေတတ်တဲ့ဖြင့်တောနေသူတော်တဘောဝနထာရေကြိုက်ပေါင်းဖို့ရုံးတော်ခြင်းတဘောလန်ထဝဖြစ်ကြခြင်းတဘောတိနိဟ ငါကတတ်တာခြင်းတဘောအပိခာအာယုံအတိတိ၌နှောင်ဖွဲ့တာတော်တဘောမတိဘန္တုအာယုံဝတ္တံတာခြင်းတဘောအာတာတောင်းတာကိုအခြင်းယအာတိတိတတ္တဒေအဖြစ်အာတိတိတတ္တအခြင်းရူပါယုံ၌တောင်းတမှုရူပတာအတံတတ္တယုံ၌တောင်းတမှုတတ္ထတာ အနံကနာယုံတောင်းတမှုသံဃာတာအရဟံရတယုံ၌တောင်းတမှုသာတာတာအတိဖုဒ္ဓဘာယုံ၌တောင်းတမှုဘုဒ္ဓဘာသာယအတိဝတ္ထုယအတိအရာဝတ္ထုလတ်၌တောင်းတမှုလာဘာသာပစ္စည်းဥစ္စာ၌တောင်းတမှုသနာတာသတ္တမိ၌တောင်းတမှုဗုဒ္ဓတာအသက်၌တောင်းတမှုဇီဝိတာတာဓာတဝတ္ထုတမေစေတတ်သောတဘောတဏိငါဥစ္စာငါဥစ္စာကိုပြောဆိုစေတတ်သောတဘောသဗ္ဗ ဓာတဝတုသူတ္တကြတ္တမေစီတတ်သောတဘောတဏိငါဥစ္စာငါဥစ္စာဟုသက္ကတက္ကပြောဆိုတတ်သောတဘောပ္ပသဗ္ဗဓာတဝတုကိုအလွန်တတ်မေစီတတ်သောတဘောတဏိငါဥစ္စာငါဥစ္စာဟုအလွန်ပြောဆိုစီတတ်သောတဘောအဘိသဗ္ဗတတ်မေစီခြင်းတဘောသဗ္ဗတတ်မေစီဖို့အခြင်းအရသဗ္ဗနာတတ်မေစီတတ်သည့်အဖြစ်သဗ္ဗိတတ္တအာယုန်၌အဘံမှလူရဲ့ဆက်ငင်းခြင်းတဘော လောလုပါအာယုန်၌အဘံမှလူရဲ့ဆက်ငင်းမှုအခြင်းအရာလောလုပါယန္နာအာယုန်၌အဘံမှလူရဲ့ဆက်ငင်းတတ်သည့်အဖြစ်လောလုပါယိတတ္တ
Amina do pegado, la la banai, don't lose him the ball. Bo sinzikada, kondo ayone wululabi asi, tadu kamyada. Ami, adoza domadiliodo, ayanai, damasin the ball. Adama raga, many mania asa madam, these are losing in the ball. Widama loba, ayone nidag in the ball, ni gandhi, nidag bo ajinya, ni kamana. มีอลินตองดาจินตะวะปัฏฐานะติจินจินตะวะวิหนะกองซอมีอลินตองดาจินตะวะนัมปัฏฐานะกามะกงมะกะรุไนตะเมมุกัมมะตะนะรูปะอรูปะบวะไนตะเมมุบวะตะนะโอสีตะวุสุวะตะบวะกิจินไนตะเมมุวิบวะตะนะรูปะบุไนตะเมมุรูปะตะนะอรูปะบุไนตะเมมุอรูปะตะนะบวะติจินไนตะเมมุนิโยดะตะนะ အရှင်ရူပယုံနဲ့တမေမှုရူပဒနာအတန္တဒယုံနဲ့တမေမှုဒဒဒနာအနန္ဒနာယုံနဲ့တမေမှုခန္ဓာဒနာရဒရဒယုံနဲ့တမေမှုရဒဒနာအေဒီဗုဒ္ဓဘယုံနဲ့တမေမှုဘုဒ္ဓဘဒနာသဘောတရားဓမ္မယုံနဲ့တမေမှုဓမ္မဒနာဝိသေယနိုင်နိမျိုးစီခြင်းတဘောဩဃဝိသေယနိုင်ရှင်းစီခြင်းတဘောယောဂဝိသေယနိုင်သစ္စာထုံးဝဲခြင်းတဘောခန္ဓာ ရင်းသာယူခြင်းဆက်လက်ခြင်းသဘောဥပါဒနာကုသိုလ်တရားတွေကိုပြည့်တဲ့တော်သဘောအာဝရဏကုသိုလ်တရားတွေကိုတမ်းမြတ်တော်သဘောဇီဝရဏအမှန်တရားကိုဖုံးကွယ်ခြင်းသဘောဖာဒနာဓာတဝါတို့ကိုဝင်းစင်းရနိုင်သောဘုဒ္ဓတော်သဘောဗန္ဒနာစိတ်ကိုယ်ကရင်းနှံစေတတ်တော်သဘောဥပ္ပကိလေသာအရှင်ကိဝေတတ်တော်သဘောတဏှီလျောက်ပတ်သောအကြောင်းကိုရလျင်အကြောင်းကြီးရလျင်ဖြစ်တတ်တော်သဘော အနုတရားသဝဉ္စိတ္တကုလုံတိတ်ကြောင့်ရထားကြတောင်းပြန်ဓာတ်တော်သဘောပရိယုဌာနာရိပတ်တတ်တော်နှွယ်နှင့်ဒုသောသဘောလတ္တအယဝတ္တအမျိုးမျိုးတို့ကိုလူခြင်းတတ်တော်သဘောဝိဝိသဝိသိယိအတိအမြဒုက္ခမူလဝိသိယိအကြောင်းဒုက္ခနိဒါနဝိသိယိအိစာယိစီယဒုက္ခဘဘဝမဤကြောကွန်းမာရဘဒမဤငမြကြီးမာရပဠိဒ မဤအယံမဤနေဘေမာရဝိတယယောဇိတတောတမေမူတဏမေတဏနတိသုံးလံတတောတမေမူတဏကွန်ရေတဏသာလမြင်းမြန်းသောဘွဏ္ဏတောတမေမူတဏတောတဏဂတုလာပြင်းနေသောတမေမူတဏတမုဒရာတဏတမုဒဘုရားပစ္စည်းဥစ္စာကိုလိုခြင်းမေမောမှုအပိစာအဘုဒ္ဓတို့ဤ ဒီနေ့ဒီတော်လူရင်တမ်းမေမူလောဘအကုသလမူလာတိရှိ၏ဤဇာဂတိတော်တဘောကိုလူရင်တမ်းမေမူလောဘဟူ၏ဟောအီ၁၆၃၅၁၆၄၀တိဒေါတာ၆၃၀ခုနှစ်ဒေဝိနေသာစေဘတို့တွင်ဖြစ်စီခြင်းမမူဒေါတာဟူသည်အဘယ်နည်း၅ရေကျိုးမေကိုပြုခြင်းနှင့်ဝီဟူယံမျိုးဘက်မူအာဂါဒတိရှိ၏၅ရေကျိုးမေကိုပြုခြင်းနှင့်ဖြစ်သူဟူယံမျိုးဘက်မူအာဂါဒတိရှိ၏ ငါယေကျိုးမဲ့ကိုပြုခြင်းလည်းတတ်ဟုယံယုဘဲမူအာဂါဒတိရှိ၏ငါဤသိခြင်းမြန်သောအတူဤအကျိုးမဲ့ကိုပြုခြင်းလည်းရှိသည်အကျိုးမဲ့ကိုပြုခြင်းလည်းတတ်ဟုယံယုဘဲမူအာဂါဒတိရှိ၏ငါဤမကြည့်ခင်မမြန်သောအတူဤအကျိုးကိုပြုခြင်းလည်းရှိအကျိုးကိုပြုခြင်းလည်းရှိသည်အကျိုးကိုပြုခြင်းလည်းတတ်ဟုယံယုဘဲမူအာဂါဒတိရှိ၏ဘုရင်အကြောင်းဘုဒ္ဓိ၌ ယံယုဘဲမူအမြတ်တမှုတိတိဤဤလိုတဘောရှိသောရှိဤအခြင်းယံယုဘဲမူအာဂါဒမွန်သာယံယုဘဲမူတတိကာဒအာယုန်၌ဒီဘမှုမုံတမှုတတိကမွန်သာစေခြင်းတဘောတတိဝိရောဓစိတ်ဆိုးခြင်းအမြတ်တော်ခြင်းတဘောကောပမွန်သာစေခြင်းအမြတ်တော်ခြင်းတဘောတကောပအလုံးပြင်းသာစိတ်ဆိုးခြင်းအမြတ်တော်ခြင်းတဘောနံတကောပဖြည့်စီးပြင်းမခြင်းတဘောဒေါသ ဘုရားပြည့်စုံခြင်းတဘောပါဒေါသအလုံးပြင်းစွာပြည့်စုံခြင်းမခြင်းတဘောတံပဒေါသသိဘောပြခြင်းတဘောစိတ္တတဗျာပတိသိပြည့်စုံခြင်းတဘောမနောပဒေါသအမြတ်တော်ခြင်းတဘောကောဒအမြတ်သက်ဘုံအချင်းညာကုသနာအမြတ်သက်တူရဲ့ကုသိတတဗျာပြင်းမခြင်းတဘောဒေါသဗျာပြင်းမဘုံအချင်းအရာဒုဒနာဗျာပြင်းမတတူရဲ့ဒုတိတတ ထောက်ပြန်ပြည့်စုံအခြင်းအားပြပစ္စနာထောက်ပြန်ပြည့်စုံတတ်သည့်ဤအဖြစ်ရာပုစုတတ္တသံခြင်းမူရောဒလွန်သောအဘာမန်းသံခြင်းမူပတိဝိရောဒရန္တံတို့ဤအဖြစ်ကျန်တတ်မူသံတိတ်က
ကောင်းမွန်ပြီးသူသားပြဆုံးနိုင်မြတ်ကောင်းတဲ့ပြဆုံးအတူရောတာဒေယိမိမိဘဂရိစိတ်မုတ်တီအဖြစ်မနေ့လိုမအနတ္တမနာတာစိတ်တတ္တဒီစီဤဤသောကပြီးတော်တဲ့ဘုရားရှိခင်မှာမတော်တာဟူ၍ ဆိုအီနိယတဇေနိယတဇေကိုဘဒံသဇေချောဘဒံတရား၄၀နှင့်၁၄၄၀မောဟ၆၃၁ဒုဂိနိတာစေဝရုတ္တအမန္တဘောနိုင်တူမှုအမန်ကိုမတိမှုမောဟဝတိအဘယ်နိသိရနိုင်မတိမှုဒုဂိအညာနာသိရဖြစ်ကြောင်းနိုင်မတိမှုဒုက္ခတမှုတိအညာနာသိရကြောင်းနိဗ္ဗာန်နိုင်မတိမှုဒုက္ခနိရောဓိအညာနာ ဒုက္ခနိရောဓိအညာနာရှင်ရကျရနိဗ္ဗာန်တို့ရောက်ကြအကျင့်နိုင်မတိမှုဒုက္ခရောဓခာမိနာတတိပဒါယအညာနာရှိအဘုံ၌ဖြစ်သောခန္ဓာသတိတို့နိုင်မတိမှုဘုဗန္တိအညာနာနောက်အဘုံ၌ဖြစ်လက်တံသောခန္ဓာသတိတို့နိုင်မတိမှုအဘရံတိအညာနာယေဘုံနောဘုံ၌ဖြစ်ပြီးဖြစ်လက်တံသောခန္ဓာသတိတို့နိုင်မတိမှုဘုဗန္တာ ပြန်တဲ့အညာနာဤဇေယမရဏစတိတို့အကြောင်းပြနေဇာတိဇာတို့သူတို့အကြောင်းကိုဆွဲရဖြစ်သောအကျိုးတရားတို့၌မတိမှုဤဓမ္မစရာဒါပတိစ္စသမုပ္ပန္နိတိဓမ္မေတုအညာနာတိရှိ၏ဤသို့သောသောရှိသောအကျင့်မတိခြင်းသဘောအညာနာအမှန်တရားကိုမမြင်ခြင်းသဘောအတ္တတနာသို့တွင်မတိတတ်သောသဘောအနဘိဓမ္မယအမှန်တရားအားလျော်စွာမတိတတ်သောသဘော အနနုဘောဒအနိစ္စသတိတို့နဲ့ရှင်မတိတတ်သောသဘောမာယုန်တော်တိတတ်သောသဘောအတံဘောဒဘုဒ္ဓရှင်မတိခြင်းသဘောအပတိဝိဒအနိစ္စသတိဖြင့်မယူတတ်သောသဘောအတံသာဟနာအမှန်တရားဟုတဝင်နားလည်မယူတတ်သောသဘောအပရိယောခန္ဓာဤညွတ်မယူတတ်အနိစ္စသတိကိုနိစ္စသတိဟုမင်းမယူရှိတတ်သောသဘောအတ္တမပိသနာ မရှင်ရင်တတ်သောသဘောအပိစ္စဝခနာမျက်မှောက်မရှိတတ်သောသဘောအကောင်းအဆုကိုမဝေခွဲတတ်သောသဘောအပိစ္စခက်ကံမအပိစ္စအပိစ္စခက်ကံမအပိစ္စကံမဒိဝိဉ္ဇဉ်တန်ရှင်းမှုကိုဖြည့်စီကြောင်းသဘောဒုမိစီလူမကြီးကြောင်းသဘောပါလျာကောင်းစွာခွဲခွဲကြကြအပြားအမြင်မတိတတ်သောသဘောအတမင်းစင်ညာ အမှန်တဘောနဲ့ဒီဝိဉ္ဇဉ်အမှန်ကိုမတိခြင်းသဘောမောဟယင်းသောဒီဝိဉ္ဇဉ်သဘောသမောဟဘဝဉ္ဇဉ်တရားအလုံးနဲ့ဒီဝိဉ္ဇဉ်သဘောသမောဟတိယဒီဝိဉ္ဇဉ်သစ္စာလေးပါးကိုမတိခြင်းသဘောအဝိဇ္ဇာဝိဉ္ဇဉ်ရနိုင်မျိုးစေးတတ်သောမတိမှုသဘောအဝိဇ္ဇာယောဂဝိဉ္ဇဉ်ရနိုင်ရှင်းစေးတတ်သောမတိမှုသဘောအဝိဇ္ဇာယောဂအရှင်သိဝေတ္တသောမတိမှုသဘောဒဏီလျောက်ပါသောအကြောင်းကိုရလျင်အက
ဒီနေ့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 ဒ
ဒီကြောင့်ကြောက်စက်ကုန်ကြောင့်တရားငါကြောင့်တရားကြောက်မာနာထောင်းနေရသုံးစက်ကိုလီသုခိနေတဇေဘတုတင်ငါသားလင်းမြတ်ဒီဟုစတဲ့ဖြင့်မတ်တေမူထောင်းလာမူမာနာဟုဒီအဘယ်နည်းငါဒီအစဉ်တမ်းမြတ်ဒီဖြစ်၏ဟုမတ်တေမူထောင်းလာမူဒီယမာနာငါဒီအစဉ်အတန်းရှင်သူသူဖြစ်၏ဟုမတ်တေမူထောင်းလာမူဒတိတမနာငါဒီအစဉ်အတန်း ယုံနေအောက်ကြသူဖြစ်၏ဟုမှတ်တယ်မူထောင်းလာမူငါဒီအစဉ်အတန်းယုံနေအောက်ကြသူဖြစ်၏ဟုမှတ်တယ်မူထောင်းလာမူငါဒီအစဉ်အတန်းယုံနေအောက်ကြသူဖြစ်၏ဟုမှတ်တယ်မူထောင်းလာမူငါဒီအစဉ်အတန်းယုံနေအောက်ကြသူဖြစ်၏ဟုမှတ်တယ်မူထောင်းလာမူငါဒီအစဉ်အတန်းယုံနေအောက်ကြသူဖြစ်၏ဟုမှတ်တယ်မူထောင်းလာမူငါဒီအစဉ်အတန်းယုံနေအောက်ကြသူဖြစ်၏ဟုမှတ်တယ်မူထောင်းလာမူငါဒီအစဉ်အတန်းယုံနေအောက်က
ဒီကောင်းလို့ဒီအဖြစ်ကိုကမြတာစိတ်ဓာတ်ဒီစီအီဒီဆိုရခဲ့ပြီးတော့ငါသာလေးမြတ်ဒီဟိုစတဲ့ပြန်စမတ်တယ်မူထောင်းလမ်းမူနာနာဟူရေဆိုအီထောင်းတရာ၂၈ဒီဒီထောင်းတရာ၂၀ငါဒုတိယဒဇေဘာတို့ဒီအမြင့်မမူတဲ့ဒီဟူဒီအဘယ်နည်းခန္ဓာငါးပါးကိုသောလောကဒီမြဲဤဟူရေလည်းကော
Kana ngaba hudo loga di mamiyewi huye lagaun. Kana ngaba hudo loga di esun abay encha si huye lagaun. Kana ngaba hudo loga di esun abay encha masi huye lagaun. Tu ete ziwa di ni togo di huye lagaun. Ete ziwa di tesha kodi tesha huye lagaun. Dadwadi baby now, see who you live on Dadwadi baby now, my see who you live on. Dadwadi baby now, see Lazy, my see Lemma see who you live on. Dadwadi baby now, see Dilem Ho, my see Dilem Ho, who you live on. Even the Raji, the Adjian and your mamu, baby. Thousand never the Amir Mamu do not bow on your brother, baby Kada. Amir Mamu busy that the Amir Mamu do the door, baby Kahana. Amir Mamu may on the Kakazi door. And your mamu say you get baby gandada. Bama baby go to about the season double. Baby we do kayika. And your mamu do the Vogan don't look in double. Baby we find it up. We're seeing I don't know don't get the and your mamu baby thing was enough. I will mother Adam yes why you that daughter. And you be daughter. Kaha. And your mamu you be as your daughter. But they kaha. Mother Adam Nello don't that daughter. Every me with that. Mado Adin Dunda Gado Debo, Paramada, Jesu Ado Lanyan, Kumeda, Mado Gayinan, Misa Bata, Mayundo Debo, Misa Dada, Mado Ayudi Udo, Ayumedu Isia, Eta Yedena, Pogia Mayundo Adin, Sayujin Debo, Hibaria, Deka Hadi, Zi, Yisu Abebi Debo, Amima Mudeti, Yisu Ayi, Elusion the Mayum, Swami Mud, Misa Deti Dile, And your mamu deji ni ee. Tetaun deya nga. Tetaun deya nase ni. Wili ke zaataun deya leze te. So. Tuki le da seba do de. Yung mamu. Wili ke za hudi ebe ni. Nya za vya na yung ma ibe do ee. Masung vya na ibe bimba ee. Tiya na yung ma ibe do ee. Ajin de ka na yung ma ibe do ee. Yebo na jeji do kanda za di do na yung ma ibe do ee. Nao bo na jele dan do kanda za di do na yung ma ibe do ee. See a phone, now a phone night. See you see the dana, can I sabi do night? You might eat do eat. You said I'm not an asabi do eat. A young diana, sadi zado, todo a young was where you said, a good diaduna, you might eat. Do eat my son, your name will be my eat. He goes about you do, a gin you mamu ginga. You might go a gin ya ginga yana. You might daddy eat as it. Kinga yi dada, madu jindu dojin hu madi. Daba wa go singa leen. Masung vya nanyi, biman jang daba. Rishi kisa. Masung vya nanyi, mamaman nam yu asin. Tung lo dada daba. Pilaga. Yang na kwa ni duda daba. Pita pata. Tawan jima sida. Yuma dada daba. Kamaya. Ikan da asin. Yu jinga masa nanyin daba. Ani tang da kaha. Tung vya jinga masa nanyi. Ayuma suni dado dabo, adabana. Rubia jinga mesona yi ayu yi tewan jina dabo lele. Yija dado dabo, bari dabana. Rubia jinga mesona yi ayu ne nyam jima dewa sanjin dabo, abari yoga hana. Rubia jinga mesona yi si yi kete yodi yi esi. Si yi kete yodi yi esi. Tambi dada si dada. Si go yi si dada go si shodo di si dado dabo. Mano wili ka di si ii. Yisu a bebi do daba wu yu mamu. Wili ke za hu yisu a ii. Li ya nese nga. Tetan si. Tetan de ya nese do. Ki na taun na ya li zene. Kwan. Togi ni da se vado den. Se yi makamu taimemu. Ki na hudi ebe ni. Se yi ejien makam jandi ii efi. A kanada amu na makam di efi. Amu ke za do na di nye omele. Leyo. Masan ya naimu. Akaminyata, jimye ili yabo, makainga nai onki yiji nai nidevon etinya, oli yena. Jimye ili yabo, makainga nai onki yiji nai nidevon etinya, nani yena. Tunso jindebo lina, tunso bo etinya liyena, tunso dadi efi liyi dada. Seyi makanyin taimanyin dabo tina, seyi makambo taimanybo etinya tiyena, seyi makambi taimanybi efi. Tiri dada di si ii. Yisua zebi do daba wo si ii makamu. Taimai mu tina hu yisu a ii. Taunde ya jau zani. Oje sa. Taunde ya li zedo. Si. Progi li da seba do den jianlumu. Oje sa hudi ebeni. Si ii ejien don lo di ii. Afi jianlumye.
Sidada Odessa Mani Dajin, Mani Ijin, Awuba Dama, Sidjanun Dada Dava Sidi, Payuvaya Janoni, Sidada Wikiba, Sidada Wikiba, They don't look Medina D as it, They Lino D as it, Dun Dada Sidada D, C E.이 d o s a de Dido de Vago, Janamo, Odeza, who is to Ai, Liana Zego, Tandea Tausena, Ahiriga, Tandea Lizali, Ko, Togile da Zevado, Kaya Duzado, Nagamuma, Masemu, Ahiriga, who the Aveni, Adin the Rodia, Dija Tiber, Kaya Duzadio, Meseta, Yomado Abudo, Diamado, Yaljin, No Jujim, or Meseta.이 d o s a g e d i d o de Vago, Kaya Duzado Nagamu, Mesemu, ah, Hirika, who is to Ai, Donya Sizago, and no Daba, Tanya Lizanga, Tese, Togi Lita Zerado, and Kaya Duzado Nagamu, Namajalamu, and no Daba, who be a Beni, Adian the Vodia di Jalandado, Kaya Duzadima, Majalanda, Yomado Agudo, Diamado, Yajin Lundujima, Majalanda, Izuagedido de Vago.Kaya Duzaisa Dama Gamuma Majalanu, and no Daba who is to Ai, Doya Jesse, Idiado di Buan Zedaniza Dado Kili that they are Migoi, Kili that they are Guseva, no Kili that they are, Tanya Lizaja, me, Rediado di Dadu, Buan Zedaniza Dado, Kili that they are Manido, no Kili that they are Sigundani, Rubili that they are Dulu, Sandani.Young woman come up on a genetta when you sit on off. Who got on a genetta when you sit on off? I do got on a genetta when you sit on off. Don't do man at your women of good idea. A good idea. You do a good a vision, her other. A yagada dea city. Come up as you with an antenna. A good thing was it as you win an antenna.So, if you don't know your Tobian, kindly Udo Hara with a young day at the Majuvian Messian Ador, Dabo. I think that neighbor and easy. Idiado di Buvanze Danese, Tador. Kili da dia Mamido, Nobili da dia Sigon E. Say Kili da Serama, Dara, Achado. See that they young neighbor. Me, Nangili di Gado, Nangili di Gadea, Taunea Lizekon. Hey.A baby, I do be that do with Buanzi than Nisha Dado. Kili that they are going again, my title. Kili that do, I don't get that Nankili that they are Sigonani. Ado idea do, I don't get on. Come up on a genet that when you sit on, you got on a genet that when you sit on. Ado got on a genet that when you sit on. Gudo dia agudo dia gudo agudo efficient. No, I draw Adiagada, they are the US Rubekana. I do the Musea, the Union and Canada DC. Idiado did that to Adobe, Buranzi, that Nizetado. Kili da dia, we are in a title. Kili da de, I am Jedo. Nangili diga, the Asiko E. Kili da de, I am Jedo. Logi de Amia. Ah, Nangili diga dea. Tony Ali, the Sine.A baby, I do, did that do, Buranzi, and is it that door? Kili da diago yajin and Mataido. Kili da do, I am Mazido. Ah, Danki Lidika, the Asikundani. Bondo man, Ejo Momo, no medu di Lagan. May Ejo Hodo di Lagan. Kanze Udo Ada Hudo. Ajong the other, Nabu Yemasi Ado Dava. I think that Nibhan di Lagan si E. Idiado di Buranzi, and is it that door? Kili da diago.Yajina Mataido, Kili Dadi, Ayumazido, Adankili Diga, Diasiko E, Mevo Nezan, Don, Dankili Tado, Dankili Tadea, Taunea Lizeko, P, Abediado, Dadoado, Buranzi, Nizetado, Kili Dadiado, Buranzi, and Nizeta, Yenanzi Ado, Dankili Tadiasiko Nani.Kili dadu ne, siendo diamiaga, vero ni. Lujen dame mu loba, jesi jima mu doda. Amandabo na duimu, amemu medimu. Moa hudo agudu ati emi, agudala muladuma. Lujen dame mu loba, sadi agudu ati emi, agudala muladuma duni, adu da guasido. Kili da, lujen dame mu loba, sadi agudu ati emi, agudala muladuni, siendo. Kanzamu asi yedene kanda.A do the music as a winger and a gunner. Pulling down and we love us at the Abuja Muladu Jock. The dog goes into the Mukayagan. Looking for the Mukayagan. The Yanjani go down and no gun is he. Idiado, the Kili Dadu Nishino.
ตันติเลดะเตยาสิกุนอิอกุโตสิเนสิญเปสิตะเตยญาอะตันติเลดะเตยาภาวเนยะงาเลนี่อเบเตยะโดดีตัตวะโดดูวันเลดะ20ตะโดกิเลดะเตยะโดดีนะโบบันสิอัมมะนิสะอะมะญินนะสิอะโดอะตันติเลดะเตยาสิกุนนะนี่กิเลดะโดเนมะญินโดเตยะมะละอเบโดนี่กามะโบนายจินเลตะวนิสิกุนโด ရူပဘုံနဲ့ကျင်တဲ့တဝင်ရေရှိကုန်တော့ဘုံသုံးကနဲ့အကျုံဝင်ကုန်တော့ကုတ္တုတရားကုတ္တုအကုတ္တုအဖြစ်မြင်မဟုတ်အတော့အပြာကတာတရားဖြစ်သည်ခန္ဓာမှုအစုဝေဒနာခန္ဓာအတုတိမှုစိတ်အစုဝိညာဉ်နဲ့ခန္ဓာဒုဗျံလုံးလုံးတော့ယုတ်ဒုဗျံခန်းစိတ်ဥဒ္ဒဟာရဟုသောအကြောင်းတရားတို့မပြုမြင်မစင်းအတော့သဘောအတင်းကတတ်နိဗ္ဗာန်တည်းရှိ၏ဤတရားတို့ဒီကိလေသာတို့နဲ့မရှင်သောအတံကိလေသာတရားဖြစ်
Dangileda, Nogileda, dea. Tanyanga, the top. Ne. A very unruly dadu, Bumanzi and Nizet dado. Kili da diadudi. Bumanzi and Nizet and Yenonzi are. Bida vivi. Kili da donian, Jansi. Kili da mamido, Dangileda, Nogileda, diafikomani. Again, diadudi, Tokileda diadosin. Tokileda diaduga. Bumanzi and Nizet adasin. Dangileda diafikomi. Todan gili da diadunai. Basi go to gili da diadugu chantaye. Yunjangu no kanlamu esu. Widene kana adudi musi esu. Winyam ne kana disi e. Idiado di gili da dunye. Tashi gili da manido. Dan gili da no gili da diadugu e. Agu dosi. Gili da seva jino. Siembe si de de. Kong gili da dam yuda do. Gili da gili da dam yuda dia. Tanyanga ze kon. Ye. A baby ado di dadu ado yu buman le da nize dadu. Kili da di ale miye. Kili da di ado nene sieno. Kili da nam yu da te yasi kumani. Lujen da me mu loba di. Dadu ado yu buman le da nize dadu kili da te ale miye. Sime si do mo ha kili da jok. Kili da ne sieni le si i. Amman de ya nai. Tuwe mu mo ha di kili da le miye. Sime si do loba. Kili da yon kili da ne sili le si i. Sili jina mu dhoda di dadwa du wu buban zita. Nize dadwa kili da di ale mi i. Sime jito moha kili da yon. Kili da ne sili le si i. Amandi ane diye mu moha di kili da le mi i. Sime jito dhoda kili da yon kili da ne sili le si i. Marale miya di yu sadi jen. Mati mu tonla mu mana di. Dadwa du wu buban zita nize dadwa kili da di ale mi i. Yembe se da, moa gili da jo, kili da ne sindi le si, amandia ne duye mu moa di kili da le mi, yembe se da mana gili da jo, kili da ne sindi le si, amye mamu de di di da do adu wu buban zira ne se da do, kili da di ale mi, yembe se da moa gili da jo, kili da ne sindi le si, amandia ne duye mu moa di, kili da le mi, Yume jido de si kili da jong, kili da ne sini le si i. Yuma mu wisi ke za di da dwa du lu. Buman zi da ni zi da do kili da di ale mi i. Yume jido moa kili da jong, kili da ne sini le si i. Amma di anay duwe mu moa di kili da le mi i. Yume jido wisi ke za kili da jong, kili da ne sini le si i. Si i makamu, taimai mu tina di da dwa du lu. Buman zi da ni zi da do. Kili da di ale mi e. Yeme di da moa kili da jong kili da ne sini le si e. Amma di ane duwe mu moa di kili da le mi e. Yeme di da di na kili da jong kili da ne sini le si e. Tiengo mu oge sa di da dwa du wu buban zi da. Le zi da do kili da di ale mi e. Yeme di da moa kili da jong kili da ne sini le si e. Amma di ane duwe mu moa di kili da le mi e. Yeme jida ode za gili da jong, kili da ne sindi le si i. Kaya duze za di ma mese mo, ka hiri gadi da do adu yo. Buban jida nize da do gili da de ya le mi i. Yeme jida moha gili da jong, kili da ne sindi le si i. Amandi ane duwe mu moha di, kili da le mi i. Yeme jida ahiri ka gili da jong, kili da ne sindi le si i. Kaya duza isa di ma ma jau lango, anu daba di dadwa dugu. Buhan zeda nize dado, kili da di ala mi i. Yeme bieda moha, kili da jang kili da ne sindi le zi i. Amandi ana duwe mu moha di kili da ala mi i. Yeme bieda anu daba kili da jang, kili da ne sindi le zi i. Lujen dame mu loba di dadwa dugu. Buhan zeda nize dado, kili da di ala mi i. Yeme jida odeza gili da jong, kili da ne sindi le si i. Tienlo mu odeza, odeza di kili da le mi i. Yeme jida loba gili da jong, kili da ne sindi le si i. Yeli jima mu doda di da dwa dugu. Buban jida nize da do gili da di ale mi i. Yeme jida odeza gili da jong, kili da ne sindi le si i. Tienlo mu odeza di kili da le mi i. Yeme jida doda, kili da yon kili da ne sini le si i. Amandi ane duwe mu moha di. Dado ado go buban zeta ne se dado kili da di ale mi i. Yeme jida odeza,
กิเลสดาจังกิเลสเนี่ยชินีแล้วสิอีเปลี่ยนลมอุเดสะดีกิเลสดาแล้วมีอีเห็นแล้วจะมองหากิเลสดาจังกิเลสดาเนี่ยชินีแล้วสิอีมาดังยิ่งยัดดีหูสัตว์ดีเสียมาเทมูทาวน้ำมูนานาดีแต่ตัวเราดูบุญสิทธิ์นี่เสียตาดอกิเลสดาเดียร์แล้วมีอีเห็นแล้วจะเอาเดสะกิเลสดาจัง กิเลสเนี่ยชินีแล้วสิอีเปลี่ยนลมอุเดสะดีกิเลสดาแล้วมีอีเห็นแล้วจะมานาคิเลสดาจังกิเลสเนี่ยชินีแล้วสิอีอันนี้มาโมเบกุริตาตัวเดียวบุญเจดันนี่เจดันดอกกิเลสดาที่อะไรมีอีเห็นแล้วจะเอาเดสะกิเลสดาจังกิเลสเนี่ยชินีแล้วสิอีเปลี่ยนลมอุเดสะดีกิเลสดาแล้วมีอีเห็นแล้วจะเอาเดสะกิเลสดาจัง กิเลสเนี่ยชินีแล้วสิอีโยมามุอิลิกิจาริตาตัวดูกูบุญเจดันนี่เจดันดอกกิเลสดาที่อะไรมีอีเห็นแล้วจะเอาเดสะกิเลสดาจังกิเลสเนี่ยชินีแล้วสิอียังลมเอาเดสะดีกิเลสดาแล้วมีอีเห็นแล้วจะเอาสิกิสากิเลสดาจังกิเลสเนี่ยชินีแล้วสิอีสิมาขามูทายไม่มูทินาดีถ้าตัวเดือบุญเจดันนี่เจดันดอกกิเลสดาที่อะไรมีอีเห็นแล้วจะเอาเดสะกิเลสดาจัง กิเลสเนี่ยชินีแล้วสิอีเปลี่ยนลมอุเดสะดีกิเลสดาแล้วมีอีเห็นแล้วจะดอดีนากิเลสดาจังกิเลสเนี่ยชินีแล้วสิอีกายาดูใจสัตว์ดีมามาเชื่อมูอาหิริกาดีถ้าตัวเราบุญเจดันนี่เจดันดอกิเลสดาที่อะไรมีเห็นแล้วจะดอดีนากิเลสดาจังกิเลสเนี่ยชินีแล้วสิอีเปลี่ยนลมอุเดสะดีกิเลสดาแล้วมีอีเห็นแล้วจะดอดีนากิเลสดาจัง กิเลสเนี่ยชินีแล้วสิอีกายาดูใจสัตว์ดีนะไม่เจ้าละมูอนุตตรปฏิตตวะดูบุญเจดันนี่เจดันดอกกิเลสดาที่อะไรมีอีเห็นแล้วจะเอาเดสะกิเลสดาจังกิเลสเนี่ยชินีแล้วสิอีเจ้าละมูเอาเดสะดีกิเลสดาแล้วมีอีเห็นแล้วจะเอาอนุตตรปฏิตตวะดูบุญเจดันนี่เจดันดอกกิเลสดาที่อะไรมีอี เห็นไหมเจ้าอาหิริกาที่เลดาจังที่เลดาเนี่ยเห็นนี่แล้วสิอีใครอยากดูใจสัตว์ดีมาเมื่อเช้ามูอาหิริกาดีที่เลดาเลยมีอีเห็นไหมเจ้าลูกอาหิริกาจังที่เลดาเนี่ยเห็นนี่แล้วสิอีเห็นนี่ยิ่งมาหมดดอดาดูดอดาดูบุญเจ้าเนี่ยเจ้าดอกกิเลดาที่อะไรมีอีเห็นไหมเจ้าอาหิริกาที่เลดาจังที่เลดาเนี่ยเห็นนี่แล้วสิอีใครอยากดูใจสัตว์ดีมาเมื่อเช้ามูอาหิริกาดี กิเลสดาเลมีอีเห็นไหมเจ้าดอดากิเลสดาจังกิเลสดาเนี่ยชินีแล้วสิอีอามันดาบอนัยดูวิมุโมอาดีดาดาวาดูวิบุญเจดันนี่เจดดาดอกิเลสดาที่อะไรมีอีเห็นไหมเจ้าอาหิริกาที่เลดาจังกิเลสดาเนี่ยชินีแล้วสิอีกายาดูใจสัตว์ดีมาเมื่อเช้ามูอาหิริกาดีกิเลสดาเลมีอีเห็นไหมเจ้าดาวาดีเลดาจังกิเลสดาเนี่ยชินีแล้วสิอีงาดาลิมยาดีหูสัตว์ดีเห็น แม่เดมูทาวรามูมานาดีดัดวาดูเวบุญเจดันนี่เจดันดอกกิเลสดาที่อะไรมีอีเห็นไหมเจดันอาหิริกาที่เลดาจังที่เลดาเนี่ยชินีแล้วสิอีกายาดูใจสัตว์ดีมาเมื่อเช้ามูอาหิริกาดีที่เลดาแล้วมีอีเห็นไหมเจดันมานาที่เลดาจังที่เลดาเนี่ยชินีแล้วสิอีอันนี้มาบุเดชีริดัดวาดู บุญเจดันนี่เจดันดอกกิเลสดาที่อะไรมีอีเห็นไหมเจดันอาหิริกาที่เลดาจังกิเลสดาเนี่ยชินีแล้วสิอีกายาดูใจสัตว์ดีมาเมื่อเช้ามูอาหิริกาดีกิเลสดาแล้วมีอีเห็นไหมเจดันเด็กดีกิเลสดาจังกิเลสดาเนี่ยชินีแล้วสิอีโยมามูวิสิกิสัตย์ดีแต่ดูว่าดูบุญเจดันนี่เจดันดอกกิเลสดาที่อะไรมีอีเห็นไหมเจดันอาหิริกาที่เลดาจัง กิเลสเนี่ยชินีแล้วสิอีกายาดูใจสัตว์ดีมาเมื่อเช้ามูอาหิริกาดีกิเลสดาแล้วมีอีเห็นไหมเจดันวิริกิสากิเลสดาจังกิเลสเนี่ยชินีแล้วสิอีเลยมาเกิดมุทัยไม่มุทินาดีตัดวัดดูบุญเจดันนี่เจดันดอกกิเลสดาที่อะไรมีอีเห็นไหมเจดันอาหิริกาดีกิเลสดาจังกิเลสเนี่ยชินีแล้วสิอีกายาดูใจสัตว์ดีมาเมื่อเช้ามูอาหิริกาดีกิเลสดาแล้วมีอี เห็นไหมเจ้าดีนักกิเลสดาจังกิเลสดาเนี่ยชินีแล้วสิอียังรู้ว่าเอเดสัตย์ดีแต่ดูว่าดูบุญเจดันนี่เจดันดอกกิเลสดาที่อะไรมีอียังไม่เจ้าอาหิริกากิเลสดาจังกิเลสดาเนี่ยชินีแล้วสิอีกายาดูใจสัตว์ดีมาเมื่อเช้ามูอาหิริกาดีกิเลสดาแล้วมีอี
신배지도 어게사디리 다정 지리다니 신이래시이 가야두자자디마매자오양무 안도다바디 다도와두구 부안지다니세다도 지리다디아래미이 신배지도 아이리가 지리다정 지리다니 신이래시이 가야두자이사디마매시무 아이리가디 지리다래미이 신배지도 안도다바디리다정 지리다니 신이래시이 로젠다메무 로바디 바드바디 고 누간세다 네세다도 기리다 디알레미이 신메제도 안노다바 기리다냐 기리다네 신이레시이 가야두세자디마마자올라무 안노다바디 기리다레미이 신메제도 로바 기리다냐 기리다네 신이레시이 제기지마무 도다디다도아두고 누간세다 네세다도 기리다 디알레미이 신메제도 안노다바 기리다냐 기리다니 신이래시이 가야두자이사디마마자올라무 안노다바디 기리다래미이 신메제도 도다디리다냐 기리다니 신이래시이 아만디아나이 두리무모하디 나두와두고 부간세다니세다도 기리다디아래미이 신메제도 안노다바 기리다냐 기리다니 신이래시이 가야두자이사디마마자올라무 안노다바디 기리다래미이 신메제도 모하기리다냐 기리다니 신디래시이 나달리 냐디우사디신 마디무타올라무 마나디다도와두고 부간세다니세다도 기리다디아래미이 신메제도 안노다바 기리다냐 기리다니 신디래시이 가야두자이사디마 마자올라무 안노다바디 기리다래미이 신메제도 마나 기리다냐 기리다니 신디래시이 에미마무데디디 나도아루 부반세단네세다도 기리다디아래미이 신메제도 안노다바 기리다냐 기리다네 신디네시이 가야두자이사디마마자올라무 안노다바디 기리다래미이 신메제도 데디기리다냐 기리다네 신디네시이 유마무 위시게사디 나도아루 부반세단네세다도 기리다디아래미이 신메제도 안노다바 기리다냐 기리다니 신이래시이 가야두자이사디마 마자올라무 안노다바디 다도와두고 부간세다 네세다도 기리다디아래미이 신메제도 위시게사기리다냐 기리다니 신이래시이 세이마카무 타이마이무 티나디 다도와두고 부간세다 네세다도 기리다디아래미이 신메제도 안노다바 기리다냐 기리다네 신디래시이 가야두자이사디마 마자올라무 안노다바디 다도와두고 부간세다 네세다도 기리다디아래미이 신메제도 티나 기리다냐 기리다네 신디래시이 피안노무 어데사디 다도와두고 부간세다 네세다도 기리다디아래미이 신메제도 안노다바 기리다냐 기리다네 신디래시이 가야두자이사디마 마자올라무 안노다바디 다도와두고 부간세다 네세다도 기리다디아래미이 신메제도 어데사 기리다냐 기리다네 신디래시이 가야두자이사디마 마세무 아이리가디 다도와두고 부간세다 네세다도 기리다디아래미이 신메제도 안노다바 기리다냐 기리다네 신디래시이 가야두자이사디마 마자올라무 안노다바디 다도와두고 부반세다 네세다도 기리다디아래미이 신메제도 아히리가 기리다양 기리다네 신디래시이 이데야도 디다도와두고 부반세다 네세다도 기리다디아래미이 다도와두고 부반세다 네세다도 기리다디아네네 신어 기리다 남유다디아시콘이 노마도다사도 기리다디아고 세라 기리다담유다 노기리다디아 1958 아메디아로디 다드바두고 부반세다 네세다도 기리다디아두민다시 부반세다 네세다도 기리다디아 맘이도 기리다담유다 노기리다디아시콘다니 부반세다 네세다도 기리다디아두민싱공도 부기리다디아두고 상다예 요지양디 산사무 에수 위대네 카나 에두디무세 에수 레냐나가나우도 아진 아부도 디아도디 시종이 디디아도디 다다와도고 부만세다네세다도 기리다디아만이도 기리다담유단노 기리다디아시공이
အခုဒုစိတ်နဲ့ကိလေသာဆဲပါခြင်းတော့ရှင်းပဲစေတဲ့ဒိဋ္ဌိကိလေသာဝိပယုတ္တနာကိလေသာဒုကိလေသာဝိပယုတ္တနာကိလေသာတရား159ဖြင့်အဘေတရားတို့ဒီသတ္တဝါတို့ကိုဘူဗံစေတံနှိစ္စတတ်သောကိလေသာတရားနဲ့မရှင်းကုန်သည်ရှိ၏သတ္တဝါတို့ကိုဘူဗံစေတံနှိစ္စတတ်သောကိလေသာတရားကိုရခြင်းမှာသာထိုက်တော်ကိလေသာတို့အာယုဖြစ်သောကိလေသာဝိပယုတ္တနာကိလေသာတရားဖြစ်ကုန်သည်ထိုကိလေသာတရားတို့နဲ့မရှင်းကုန်သောအတ္တဝတရားအတ္တဝတရားတို့ဤအာယုဖြစ်ကုန်သောကာမဂုဏ်၌ရှင်လေတ္တဝိယဖြစ်ကုန်သောရူပဂုဏ်၌ရှင်လေတ္တဝိယဖြစ်ကုန်သောအရူပဂုဏ်၌ရှင်လေတ္တဝိယဖြစ်ကုန်သောကုသိုလ်အကုသိုလ်ကုသိုလ်တရားကုသိုလ်အကုသိုလ်အဖြစ်ဖြင့်မဟာအတ္တအပြာကတတရားဖြစ်သည့်ရုပ်အစုရူပခန္ဓာအတုတိမူစိတ်အစုဝိညာဉ်သဏ္ဍာန်ဟုသောအခြင်းတရားတို့သည်ရှိကုန်၏ဒီတရားတို့ဒီတတဝတို့ကိုဘူဗံစေတနိစ္စတတောကိလေသာတရားတို့နှင့်မရှင်းကုန်သည်ရှိ၏သတ္တဝါတို့ကိုပူပန်စေတနိစ္စတတောကိလေသာတရားကိုရခြင်းငါသာထိုက်တော်ကိလေသာတို့၏အာယုဖြစ်သောကိလေသာဝိပယုတ္တတံကိလေသီကတရားဖြစ်ကုန်၏လောကီကုသိုလ်လောကီဥပ္ပေကရိယာစိတ်ရှင်းပဲစေတသိယုကိလေသာဝိပယုတ္တအတံကိလေသီကတရား1260ဖြင့်အဘေတရားတို့ဒီတတ္တဝါတို့ကိုဘူဝံစေတံနှိစ္စတတ်သောကိလေသာတရားတို့နှင့်လည်းမရှင်းကုန်သည်ရှိ၏။သတ္တဝါတို့ကိုဘူဝံစေတံနှိစ္စတတ်သောကိလေသာတရားကိုရခြင်းမှလည်းမထိုက်တော်။ကိလေသာတို့၏အာယုလည်းမဖြစ်တော်။ကိလေသာဝိပယုတ္တအတံကိလေသီကတရားဖြစ်ကုန်သည်။ဘုံတော်မှာ၌အကျုံဝင်ကုန်သောမဲ့တို့ဒီ၎င်း၊မဲ့ဤအကျုံဟုတို့ဒီ၎င်း၊ဇန်စိဥဒုအာရဟုသောအကျောင်းတရားတို့မပြုရင်မရှိရင်အတ္တတသောအတ္တကိတ္တနိဗ္ဗာန်ဒီ၎င်းရှိ၏။ဤတရားတို့သည်တတ္တဝါတို့ကိုဘူဗံစေတနှိစ္စတတ်သောကိလေသာတရားတို့နှင့်လည်းမရှင်းကုန်သည်ရှိ၏။တတ္တဝါတို့ကိုဘူဗံစေတနှိစ္စတတ်သောကိလေသာတရားကိုရခြင်းကလည်းမထိုက်သောကိလေသာတို့အာယုလည်းမရှိသောကိလေသာဝိပယုတ္တအတံကိလေသီကတရားဖြစ်ကုန်၏။လက်ဘုံနိဗ္ဗာန်ကိလေသာဂောဇကတိ